21 ရာစု လူငယ်တွေ အတောင်ဆုံတဲ့ မြစ်တွေပါ ပင်လယ်ကို ယုံကြည်ပြီး စိတ်လိုလက်ရ ပြန်တန်းခဲ့သူတွေပေါ် အနာဂတ် ပုံရင်ကို တင်းတွေပေါ် ရစ်ချစ်ချင်တော့လဲ ပစ္စုပန်ကို ပြစ်ချ ငရဲရင်းဝါကနေ ကျွန်တော်တို့ တလျော်တစ်ပါးကြီး ခုန်ချခဲ့ပါ လူတယောက်မှာ အသက်ဘယ်နှချောင်း အပူပါပါတယ်လဲ ကျွန်တော်တို့မှာတော့ ခါတရားတဲ့အသက်မျိုးပဲပိုင်ဆိုင်ခဲ့တယ်။အာနာယုံကြီးတာယာဝါပြောနေတဲ့အတိုင်းပြည်မှာညားလိုက်တဲ့ပုတ်တင်မျိုးလေး။စေရညွန့်တွေအရာချူခံရဖို့များကျွန်တော်တို့အားလုံးဟာသကွင်းထဲကိုဖြန်းနှင်းခဲ့ရတာ။ဘယ်သူမပြုတ်ကျွန်တော်တို့ရွေးချယ်မှုတွေပေါ်မျောလင်းချက်တွေကိုအားမပြုတ်ချင်းခံရရတဲ့အခါယုံကြည်ရတာပါလေ။မှန်တရားကဘယ်မှာလဲ။နောက်ဆုံးတော့လေ အတင်းထားပါနဲ့အာအိုင်ပြီးတာကျွန်တော်တို့အတွက်ဆုနှစ်ခုဖြစ်ခဲ့ရပါတယ်။ဝေး